မင်္ဂလာပါကျွန်တော်အခုပြောမှာတော့ adjustable body regular IC ရဲ့ output body တွက်နည်းလေးပေါ့နော်ဒီမှာကျွန်တော်တို့ circuit လေးပေးထားတယ်ကျွန်တော် power supply ကနေပေးမယ် N317 adjustable body regular IC ခံထားတယ်ပြီးတော့ load စီကိုသွားမယ်ဒီမှာ R1 R2 အပြင်မှာခံထားရပါတော့အဲ့မှာကျွန်တော်တို့ဒီ circuit လေးကိုစဉ်းစားခင်ဒီ circuit လေးကိုကျွန်တော်တို့10 milliampere နဲ့အရင်ဆုံးစဉ်းစားမယ် R1 ကိုကြိုက်တာတော့ယူလို့ရတယ်เนาะဒါပေမဲ့ကျွန်တော်တို့10 milliampere ထွက်စေချင်တယ် PSC ကိုload အတွက်အဲ့ချိန်မှာ R1 ကိုတက်လို့ရတယ်အုံလုံးအရာပေါ့နော် R1 is equal to V by I ဒီနေရာမှာ V ကို reference volt ယူမယ် 1.25 volt 10 milliampere နဲ့စားလိုက်ရင်120 ohm ရတယ်ဟုတ်ပြီကျွန်တော်တို့ R1 120 ohm ရပြီR2 ကိုကျွန်တော်5 kilo ohm ယူခဲ့မယ်5 kilo ohm တော့မသုံးဘူးเนาะ5 kilo ohm ကိုကျွန်တော်တို့အရင်ဆုံး 2.5 kilo ယူပြီးတော့တွက်မယ် R2 ကိုအဲ့မှာဘယ်လောက် volt ထွက်မလဲကြည့်မယ်ပေါ့နော်အဲ့မှာ R1 တန်ဖိုးသိပြီ R2 တန်ဖိုးကို 2.5 kilo ကိုကျွန်တော်ယူထားမယ်အဲ့ချိန်မှာ equation နဲ့ထည့်တွက်တဲ့အချိန်မှာ27 volt DC ဆိုတာရတယ်ဒီ circuit လေးอ่ะပေါ့เนาะ load စီကို27 volt DC 10 milliampere သွားမယ်ပေါ့เนาะအဲ့ချိန်မှာဒီ R1 တန်ဖိုးဒီလောက်နဲ့ပေါ့เนาะ120 ohm နဲ့ကျွန်တော်တို့ဒီ circuit လေး load စီကို5 volt 10 milliampere ပို့ချင်တယ်ဆိုရင်တော့ဒီ barrier resistor 5 kilo ohm ကိုကျွန်တော်တို့400 ohm ထိချိန်ပေးထားရမယ်ပေါ့เนาะဒါတော့တွက်ကြည့်လိုက်ပေါ့เนาะအဲ့ချိန်မှာကျွန်တော်တို့ဒီ N317 body adjustable body regular IC တွေကအထွက်ဖို့ကပြောင်းလဲတဲ့ပုံမူတည်ဘူးတော့เนาะအဝင်ပိုကဘယ်လောက်ပြောင်းလဲသွားရဆိုတဲ့ခြားနာချက်ရှိရပေါ့เนาะအဲ့လားကိုကျွန်တော်တို့ body differential rating လို့ခေါ်တဲ့ VD သူ့ရဲ့ N317 ရဲ့ဒီရဲ့ VD ကတတ်မှတ်ပေးပြီးသားရှိတယ်ကျွန်တော်တို့3 volt ကနေ40 volt ထိပေါ့เนาะဒါကတော့ကျွန်တော်တို့ data sheet ထဲမှာဖတ်လို့ရပါတယ်အခုကျွန်တော်တို့ခုနကကျွန်တော်တို့ဒီတွက်ခဲ့တာbarrier resistor ကို 2.5 kilo ထားခဲ့တယ်ဟုတ်ပြီအဲ့ချင်းကျွန်တော်တို့27 volt DC ထွက်တယ်N317 adjustable body regular IC ရဲ့အဝင်မှာ body ဘယ်လောက်အများဆုံးပေးနိုင်မလို့ဆိုတာကျွန်တော်တို့တွက်မယ် VM CM မှာပေါ့နော် V out plus VD အဲ့ချင်းမှာကျွန်တော်တို့တွက်လိုက်ရတဲ့27 volt ကို40နဲ့ပေါင်းလိုက်64 volt DC ဒါဆိုရင်ကျွန်တော်တို့27 volt ထုတ်မယ်ဆိုရင်ပေါ့နော်ဒီ power supply ကနေ N317 ကိုအများဆုံးပေးလို့ရတဲ့အဝင်ပိုက64 volt ပေးလို့ရတယ်ပေါ့နော်ဒါကတော့ဒီ N317 ရဲ့ output volt တွက်တာလေးကိုရှင်းပြတာပါအရင်ဆုံးကျွန်တော်က barrier resistor ကိုတိုးဝဲယူလိုက်ပြီးတော့ဘယ်လောက် volt ထွက်တွက်ကြည့်တယ်အဲ့ချိန်မှာကျွန်တော်တို့5 volt ထွက်ချင်ရင်တော့ကျွန်တော်တို့ဒီရဲ့ barrier resistor ကို400 ohm ထိချိန်ရပါမယ်ဒါကတော့ဒီ equation ထဲမှာထည့်တွက်ပြီးတော့မိမိလိုချင်တဲ့ volt ကိုထုတ်လို့ရပါတယ်ဒါဆိုရင်ကျွန်တော်နားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်